စာမေးပွဲဖြေနေတဲ့အချိန်မှာကောင်မလေးကဖြေတွေကိုခဲချစ်ပေါ်မှာရေးထားပြီးဖနှက်ထဲကိုရှို့ဝှက်ထည့်လိုက်ပါတယ်ပြီးတော့နောက်တန်းမှာထိုင်နေတဲ့သူငယ်ချင်းစီကိုကျမ်းပြင်ပေါ်ကနေဖနှက်ကိုအသာလေးတွန်းပို့လိုက်ပါတယ်ဒါပေမဲ့ဖနှက်ကကျမ်းပြင်နဲ့ပုတ်တိုက်တန်ထွက်သွားတာကြောင့်စာမေးပွဲဆောင်ဆရာရဲ့အာယုံကိုဖမ်းမိသွားပါတယ်ဆရာကအချီးဖြေးလျှောက်လာတာနဲ့ကောင်မလေးနှစ်ယောက်လုံးအရန်စိတ်လှုပ်ရှားသွားပြီးဘာမှမဖြစ်သလိုပဲဟန်ဆောင်နေလိုက်ကြပါတယ်ကံကောင်းတာကတော့ဆရာကတန်တရားဖြစ်เสียဘာတစ်ခုမှမတွေ့ခဲ့ပါဘူးဒါပေမဲ့တငယ်ချင်းကဖနှက်ကိုပြန်တွန်းပို့တဲ့အချိန်မှာတော့မတော်တစခုံတစ်လုံးကိုတိုက်မိပြီးလမ်းကြောင်းလွဲသွားပါတယ်အားလုံးပေါ်တော့မဲ့အချိန်မှာပဲကောင်မလေးကဆာရွက်ကိုကောက်ယူပြီးစာမေးပွဲမှာပြဿနာရှိသလိုဟန်ဆောင်ကရှေ့ကိုတန်းလျှောက်သွားပြီးဆရာရဲ့အာယုံကိုလွှဲပေးလိုက်ပါတယ်အဲ့ဒီအခွင့်အရေးကြောင့်သူငယ်ချင်းကအဖြေတွေကိုအောင်မြင်ရသွားခဲ့ပါတယ်ဒါပေမဲ့မကြခင်မှာပဲစာမေးပွဲမှာအမှတ်ကောင်းရအောင်ကူညီပေးခဲ့တဲ့တဲ့ရင်ကကျောင်းတစ်ကျောင်းလုံးကျင့်သွားပါတယ်အဲ့ဒီနောက်သူငယ်ချင်းရဲ့ချစ်သူကလည်းဒီတဲ့ရင်ကိုကြားပြီးအနာကိုကူညီပေးဖို့လာတောင်းဆိုခဲ့ပါတယ်စုစုပေါင်းကျောင်းသား9ယောက်နဲ့ဘာသာရဲ့73ခုရှိပြီးဘာသာတစ်ခုစီအတွက်ဒေါ်လာ3000ပေးဖို့တောင်အဆင်သင့်ဖြစ်နေကြပါတယ်ဒီလောက်များတဲ့ပိုက်ဆံကိုညှင်းဖို့ကမလွယ်ခဲ့ပါဘူးအချိန်တော်ကြာစဉ်းစားပြီးတဲ့နောက်အနာကနောက်ဆုံးမှာသဘောတူလိုက်ပါတယ်ဒါပေမဲ့ပြဿနာအတစ်တစ်ခုကချက်ချင်းပဲပေါ်လာပါတယ်စာမေးပွဲခန်းထဲမှာလူတိုင်းကဝေးထိုင်နေရတော့အဖြေတွေကိုဘယ်လိုဖို့မလဲဆိုတာအနာအတွက်ခေါင်းခဲစရာဖြစ်လာပါတယ်အဲ့ဒီအချိန်မှာသူမရဲ့မျက်လုံးကစနေယာကြီးပုတ်ပေါ်ကိုရောက်သွားပြီးအကြံတစ်ခုချက်ချင်းပေါ်လာပါတယ်စနေယာကြီးတို့လက်ချောင်းနဲ့စားပွဲကိုခောက်တဲ့ကုတ်စနစ်ကိုအသုံးပြုပြီးအဖြေတွေပို့ကြမယ်ဆိုတဲ့အစီအစဉ်ပါဒီနေ့လန်းကမျက်လဲမြင်တို့သတိထားမိဖို့လည်းရမ်းခတ်ပါတယ် Vlog Fusion ကနေကြိုဆိုပါရစေအကောင်းဆုံးရုပ်ရှင်တွေကိုတင်ဆက်ပေးမှာပါအကောင့်ကိုလည်း like နဲ့ follow လေးလုပ်သွားကြပါဦးကြာခင်မှာပဲသူတို့အစီအစဉ်ကိုစတင်စမ်းသပ်လိုက်ကြပါတယ်အနာကစားပွဲပေါ်မှာလက်ချောင်းနဲ့စက်မကြက်ခောက်ပေးနေပြီးချမ်းသာတဲ့ចောင်းသားတွေကကြိုတင်ဘောတူထားတဲ့အတိုင်းဖြေတွေကိုအတိအကျလက်ခံရရှိခဲ့ကြပါတယ်စာမေးပွဲပြီးတာနဲ့ငွေတွေလည်းအပြည့်အဝရောက်လာခဲ့ပါတယ်တိမ်ကြာခင်မှာတော့နောက်ဆုံးစာမေးပွဲတွေစတင်ပါတယ်ဒါပေမဲ့ဒီတစ်ခါမှာတော့ចောင်းဘက်ကစာခိုးတာကိုကာကွယ်ဖို့စာမေးပွဲမေးခွန်းကိုဘာရှင်းနှမျိုးခွဲထုတ်ထားတာကိုဘယ်သူမှမထင်ထားခဲ့ကြပါဘူးမမျှော်လင့်ထားတဲ့ဒီပြောင်းလဲကြောင့်သူတို့ရဲ့အစီအစဉ်တစ်ခုလုံးချက်ချင်းကမောက်ကံဖြစ်သွားပါတယ်ဒါပေမဲ့အနာကကိုမြန်ထိန်လိုက်ပါတယ်စာမေးပွဲပြီးဖို့မိနစ်30ပဲကျန်တဲ့အချိန်မှာအနာကလူတိုင်းဘယ်ဘာရှင်းရထားလဲဆိုတာမြန်ကိုအိတ်ထုတ်နိုင်ခဲ့ပြီးသူမကိုယ်တိုင်ကတော့ဘာရှင်းတရထားတာကိုတီးလိုက်ပါတယ်ချက်ချင်းပဲဘာရှင်းတရထားတဲ့သူတွေကိုအဖြေတွေစပို့ပါတော့တယ်အဲ့ဒီចောင်းသားတွေကလည်းတခြားသူတွေစီဆက်လက်ပို့ပေးတာကြောင့်အဖြေမှန်တွေကအချိန်တိုအတွင်းလူတိုင်းစီပြန့်သွားခဲ့ပါတယ်ခဏကြာမှာတော့ဘာရှင်းတရထားတဲ့သူတွေအားလုံးစာဖြေပြီးဆရွက်အကအရင်ထွက်သွားကြပါတယ်အနာကအဲ့ဒီအခွင့်အရေးကိုအသုံးချပြီးဘေးမှာထိုင်နေတဲ့ចောင်းသားနဲ့ဆရွက်ကိုအမြင်လဲလိုက်ပါတယ်အဲ့ဒီအချိန်မှာစာမေးပွဲပြီးဖို့မိနစ်20ပဲကျန်တော့ပါတယ်သူမကနောက်ထက်စာမေးပွဲတစ်ဆောင်ကိုထပ်ဖြေရတဲ့အပြင်အဖြေတွေကိုလည်းဆက်ပြီးပို့နေရပါတယ်နောက်ဆုံးစာမေးပွဲဆောင်ဆရာက9မိနစ်ပဲကျန်တော့တယ်လို့အော်ကြေညာတဲ့အထိအနာကမရက်မနာလှုပ်ဆောင်နေခဲ့ပါတယ်နောက်ဆုံးမေးခွန်းကိုဖြေပြီးတဲ့အချိန်မှာတော့အနာကဘိုးပင်ကိုဖြည်းဖြည်းချင်းချလိုက်ပါတယ်ပြီးတော့အကျိုးဆန်တလို့ဟန်ဆောင်ရင်းနောက်ဆုံးအချိန်အဖြေတွေစပို့ဖို့လူတိုင်းကိုအချက်ပြတ်လိုက်ပါတယ်စာမေးပွဲပြီးတဲ့ခေါင်းလောင်းတန်ညီလာတဲ့အချိန်မှာတော့အဖြေပြည့်စုံတဲ့ဆရွက်တွေအားလုံးကိုအောင်မြင်အနိုင်ခဲ့ကြပါတယ်လူတိုင်းကအစီအစဉ်ကအပြစ်နာအစာမရှိအောင်မြင်သွားပြီလို့ထင်နေတဲ့အချိန်မှာပဲကျောင်းအုပ်ကြီးစီအန်နာကတခြားကျောင်းသားတွေကိုစခိုးကူညီခဲ့တယ်ဆိုတဲ့သတင်းရောက်သွားပါတယ်ဒီလိုပြင်းထန်တဲ့စီကံကြိုးဖောက်မှုကြောင့်အန်နာဟာပညာသင်ဆုဆုံးရှုံးသွားသလိုနိုင်ငံသားမှာပညာသွားသင်ခွင့်ကိုလည်းလက်လွတ်လိုက်ရပါတယ်အချိန်တော်ကြာပြီးတဲ့နောက်အန်နာရဲ့အချစ်ဆုံးသူငယ်ချင်းကသူမစီကိုထက်လာတွေ့ပါတယ်ဒီတစ်ခါတော့နိုင်ငံတကာစာမေးပွဲတစ်ခုအတွက်ကူညီပေးဖို့လာတောင်းဆိုတာဖြစ်ပြီးကန်လက်နဲ့ငွေပမာဏကလည်းအရင်ထက်တောင်ပိုများနေပါတယ်အန်နာကစားမေးပွဲစနစ်ကိုတေချာလေးလာကြည့်လိုက်တော့ကဘာတော်ဝဲလုံးမှာမေကွန်းတူသုံးပြီးအချိန်ပြန်နဲ့စတင်ဖြေတာကိုတီးလိုက်ရပါတယ်ပုံမှန်စဉ်းစားရင်တော့ဒါကလုံးဝချစ်နိုင်တဲ့ကိစ္စလိုပဲထင်ရတာကြောင့်အန်နာကညှင်းဖို့ဆုံးဖြတ်လိုက်ပါတယ်ဒါပေမဲ့သူမခေါင်းမို့ကြည့်လိုက်တဲ့အချိန်မှာဟိုတဲ့နေရန်ပေါ်မှာချိတ်ထားတဲ့ကဘာနာရီတွေကိုသတိထားမိသွားပါတယ်နာရီတစ်လုံးချင်းစီကကဘာအချိန်ဆုံးမတူတာကြောင့်အချိန်တွေမတူညီပဲပြနေကြပါတယ်အဲ့ဒီအခိုက်တက်မှာအန်နာဟာနေရာမှာတင်ငိမ့်သက်သွားပြီးမယုံနိုင်လောက်အောင်ရဲတင်းတဲ့အစီအစဉ်တစ်ခုကိုချက်ချင်းစဉ်းစားမိလိုက်ပါတော့တယ်